ee palm sunday ကိုရရှိရောရှလီးမြို့သို့လူငယ်တော်နေပေါင်း2000ကျော်ကလူသားများကိုကဲတင်ဖို့ရံဝင်းခဲတော်နေ့ဤနေ့ကိုဂုံပြုတော်နေဖြင့်ဘာကဘာအဝေါ်မှာရှိတဲ့အသင်းတော်များယုံကြည်သူများဤနေ့ကိုဖပရားတခင်အာနေ့သူနေ့မြတ်အဖြစ်တမန်လည်းအာဂျူဆူကြပါတယ်ဂုံပြုကြပါတယ်ဤနေ့လည်းအသားမရောလဲပြန်လဲပြီတော့နှုတ်ကပတ်တော်အားဖြင့်ပြန်လဲရွေးကိုရောရှင်ပြုလုပ်ခဲ့တဲ့အကြောင်းအရာများကို လေလာချင်းယနေ့လဲကိုရရှင်ကိုခြီးမွမ်းကုန်ပြုတ်ချင်းအာယေစီစေများ၌ဝိညာဉ်တော်ဖေရားသာမင်းတို့ကိုလံပြတော်မူပါဥဆောင်တော်မူပါနားမလဲတော်သူများကိုလဲအာဝိညာဉ်နာဝိညာဉ်မျက်စိမြင်စေချားစေတော်မူပါကျွန်တော်နှုတ်ဆက်လဲကိုရရှင်ကောင်းကြီးပေးပါအုံပြတော်မူပါအာဖြစ္စည်းနှင်ဖြစ္စည်းမင်းသာရမဏေနှောက်ဆက်ခြင်းအလုံးစုံပါလဲကြွယ်ကာတော်မူပါအောက်ထက်မှလဲကလေးသင်ငယ်များကိုလဲဖပါဗျာ သူတို့လေကွဲကါဆောင်ရှောက်တော်မူပါဆရာဆရာမများလည်းအ동ပြုပါသူတို့ဆော့ကစားခြင်းပြေးလွှားခြင်းမှဘာမှအထီးခိုင်မရှိဘူးယံအခုနွေရာသီရောက်လာပြီဖြစ်တဲ့အတွက်အကာအရေးရှုပ်တဲ့အတွက်ဒီမှာသူတို့ဆော့ကစားခြင်းနေပါမှဘာမှအထီးခိုင်မရှိဘူးယံသူတို့လည်းရိုရှင်းဖပါးကွဲကာတော်မူပါဒီနေ့ဒီနေ့တားလုံးအစီအစဉ်အစအလေဆုံးကိုရိုရှင်းယေရှုဖရဲ့နာမအားဖြင့်ဆုတောင်းဆပ်ကမ်းနိုင်တဲ့အခါမှာတပည့်တော်ရှိတော်ယေရှုနာမအားဖြင့်ဆုတောင်းဆပ်ကမ်းနိုင်ပါ၏ အမေဒီတော့ဒီဒီကကျွန်တော်တို့ farm sunday တော့ဖြစ်ပါတယ်။တော့တည်တဲ့လူတွေလည်းတော့တည်မယ် farm sunday เนาะအာပုံမှန်လူကြတော့တန်းလွင်ခက်နေလို့ပြောတယ်။တော့ကျင်လူကြတော့တို့မျိုးပြောတယ်เนาะကျွန်တော်မေ့တော့တယ်။သ ola မူနေဟဲ့လား။သ ola အဲအဲ့လိုပြောတယ်။ခရားလူတော့ဘယ်လိုပြောလဲမသိဘူး။တော့ farm sunday အာအလားဒီနေ့เนาะ farm sunday မှာเนาะကျွန်တော်တို့ ဒီကယေရှုခရစ်တော်ယေရုရှလင်မြို့เทศတော်ဝင်တဲ့နေ့အဲအရန်ကိုရာဇဝင်သမိုင်းမှာအကြီးမြတ်ဆုံးသောနေ့ပရောဖက်ပြုခြင်းပြည်စုံတဲ့နေ့နော်ဒီလူတွေကိုကယ်ဖို့ရန်ကြီးမြတ်တဲ့မဟာမှုပြုလုပ်ဖို့ရန်တွေ့ဝင်လာတဲ့နေ့ဆိုတော့အဲ့ဒီနေ့မှာနော်ကျွန်တော်တို့ကြည့်တဲ့အချိန်မှာ นอลูหลูทุတွေကအမျိုးမျိုး क्वे ပြတယ်နော်ယေရှုခရစ်တော်နောက်လိုက်တဲ့လူတွေဒီနံပါတ်1အကြီးမားဆုံးတော့လူထုပေါ့နော်ဒီအဲ့ဒီယေရုရှလင်မြို့မှာအဲ့ဒီအချိန်မှာ2 million ကျော်ရှိတယ်2.6 million လောက်နော်ရှိတယ်အကပာအရရက်ကလာတဲ့နော်ခྱི་သွားနော်လာပြီးတော့အခုခေတ်စကားနဲ့ပြောမယ်ဆိုဖျားဖူးလာတဲ့လူတွေပေါ့နော်ယေရုရှလင်မြို့ကို ဖျားဖူးလာတယ်လို့သူတို म त, म ့တတ်မှတ်ထားတယ်၃ချိန်เนาะဖျားဝုတ်ပြုတ်ကိုး껙ဖို့ရံမလားမနေရเนาะချမ်းသာထဲမှာပါတယ်တရားဟောရချမ်းဒီမှာเนาะယေရုရှလင်မြို့သူမလားမနေရပွဲ၃ပွဲเนาะမောရှိကတတ်မှတ်ထားသေးတယ်အဲ့ဒီထဲမှာအာဇူမပွဲเนาะပတ်တခါပွဲဒီเนาะတပွဲအပါဝင်ဖြစ်တယ်เนาะဒီနေ့ယေရုရှလင်အဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်း2000ချုံမှယေရုရှလင်မြို့သူခရစ်တော်လာခြင်းဒီเนาะသူဒီ 봐ပွ S 1> <S 1> <S ý ý ဲကိ <S <S ုလို့ပို့ရင်ទူလာတာလေပတ်តခါပွဲကိုလို့ပို့ရင်လာတယ်ណိုဒါပေမဲ့ဒီတခါទူလာတဲ့အချိန်မှာကျတော့ပတ်តခါပွဲကိုទူပောင်းဝင်ဆင်နွယ်ဖို့မဟုတ်ဘဲနဲ့ទူကိုယ်တိုင်းကပတ်តခါទိုးတဲ့ငွေအဖြစ်နော်အသေးခံမှုလာချင်းဖြစ်တယ်ទူ32 ని လုံးလုံးပေါ့နော်သူငငယ်လေးရနေပြီးတော့32 ని လုံးလုံး เยรูซาเล็มမျိုးတို့သူသည်မပြက်မကွက်เนาะအများအမ်းသူပါဖြစ်လဲရောက်ခဲ့တယ်သူ့အဖေမိတွေခေါ်သွားတယ်ကျမ်းစာထဲမှာကျွန်တော်တွေ့ရတယ်ဟုတ်နော်သူ့အဖေမိတွေသူဆယ်နှစ်နှစ်အရွယ်လောက်မှာခေါ်သွားတယ်နော်သူတို့ဒီလာကြတယ်နော်သူ့အဖေမိတွေကဘယ်မှာနေကြလဲ나사렛မျိုးဟုတ်တယ်မလား나사렛မျိုးသာယေရှု나사렛မျိုးကနေပြီးတော့သူတို့เยรูซาเล็มမျိုးကိုအများအမ်းခကြီးသွားတယ်ဆိုရဲမှာနော်ဒီ30 ຕົ້ນແນ່ເນາະໂຕຍແຕັດ33ນେເນາະປີ້ແດ່ໃໄຂມາເນາະໂຕດີດຽກຂາປ່ຽນဝင်လာແດ່ໃໄຂມາເນາະໂຕວ່າອັນນີ້ປ່ວຍຫຼາບໍ່ເຮົາຕໍ່ໄວ້ແນ່ອັນນີ້ປ່ວຍມາອະເທຄໍາບໍ່ຍາເນາະໂຕຕເງິນອພິເຫຼາຊင်းຜິດແດ່ສະລາໂວເນາະຈົນເຮົາອ່າຊີ પ્રો ເ ફેટ ດີຫະບໍເນາະຈັນສາດີນେເນາະອົກຄານେໂຕໂລດີ પ્રો ເ ફેટ ປິ້ເຂເດຊາຄຣີເນາະຊາຄຣີປ່ຽນ પ્રો ເ ફેટ ປິ້ຫຼາວ່າປິ້ຖ້າເລີຍສોຍຊ the นอยาအရှင်မင်းကြီးဟာဆိုရင်ねမြင်းねမြမねမြေကလေးကိုစီးပြီးတော့ဗာလို့မယ်လို့ပြောလဲဝင်လာခဲ့မယ်ဆိုတော့ဒီနေ့ကျွန်တော်เน้นๆလေးပြန်စဉ်းစားကြည့်ရမှာကျွန်တော်ចမ်းစာ view ねကြည့်မယ်ပြီးတော့ဒီခិតမှာကျွန်တော်တို့ရောဒီ navy ကျွန်တော်တို့တက်ဘာထူးခြားတယ်လဲเนาะဘယ်တော့ကျွန်တော်တို့เนาะအသေးတော်တွေเนาะมา ဒီဒီနေ့ကိုလှုပ်တဲ့အချိန်မှာတို့ဘယ်လိုမျိုးအနေထားနဲ့လှုပ်တယ်လေเนาะကျွန်တော်တို့ပြန်ပြီးတော့ဆင်ခြင်ကြည့်ရအောင်ကျမ်းစာနေနဲ့အရင်ကြည့်မယ်ဆိုရင်เนาะမတ်သဲမှာเนาะကျွန်တော်တို့ယဉ်သွားအောင်မတ်သဲ23เนาะဒီအကြောင်းကိုအရေးကြီးတဲ့အအတွက်ကြောင့်မလို့အမတ်သဲမှာကူလုကယောဟန်เนาะလေးခုစလုံးမှာပါတယ်เนาะတချို့အရာတွေဆိုရင်အကုန်လုံးမပါဘူး ဒါမဲ့နောက်ခရစ်တော်အသေးခံခြင်းနဲ့ပြီးတော့ဒီပေါမစံနေနဲ့ပသက်တဲ့အရာစီမတ်သေမကုလုကာလေးကျမ်းစလုံးမှကျွန်တော်တို့တွေ့ရတယ်ဒီမှာမတ်သေ27မှာကျွန်တော်တို့အရင်ကြည့်မယ်ဆိုရင်ယေရုရှလင်မြို့အငေတစ်မှာနော်ယေရုရှလင်မြို့အနီးသောချင်းရွေတန်လွင်တောင်ခြေရင်း၌ဘက်ဖာဂေယောသုယောက်ကြသောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုဆេរလွို့၍ တင်တို့ရှင်းနိုင်ရှိတော့ယွာတို့ต óa จาโทยွာနိုင်ฉีหนองเล่ရှိတော့เมียนมานี่มิแยကလေးကိုတင်တို့ချက်ချင်းတွေးလိုက်မိအဲ့ဒါမှာတင်27ငွေ1တက်มายีทาได้หาเนาะเนาะเบปาเยยွာมาသူချีมายောက်နေတယ်အဲ့ဒါမှာယေရှု आ တပည့်တော်တွေကိုခိုင်းလိုက်တယ်အဲ့မှာဒါပေမဲ့လက်ကိုထောက်ထားပြီးတော့ကျွန်တော်တို့โยฮันမိုးကျွန်တော်တို့တစ်ခါပြန်ခုံသွားရအောင်เนาะအဲ့ဒါမလွတ်လိုက်နဲ့เนาะโยฮันခန်းကြီး3နှစ်มา သောယောဟန်ခန်ကြီး7နှင့်မှာဘယ်လိုပြောလဲဆိုရင်အငယ်1တမှာသောယောဟန်ခန်ကြီး7အငယ်1တမှာပတ္တခာပွဲခန်ချင်း6ရက်လူသေးသောအခါအထက်ကတေလွန်၍တေခြင်းမှထမြောက်စေတော်မူသောလာဇရုနေရအယက်ဒေသနိယဝါသို့ယေရှုသည်ရောက်တော်မူ၏ဒါတော့ယောဟန်ခန်ကြီး7အငယ်1အယက် အဲ့ဒီပသက်ခါပွဲမခန့်ခင်6ရက်အလိုကတည်းကယေရှုဒီပေကိုရောက်နေလဲဆိုရင်ဗေဒနိနော်ဗေဒနိရွာရောက်နေတယ်အဲ့ဒီမှာဘု து အိမ်မှာသူသွားတဲလဲဆိုရင်သူရဲ့အချစ်ဆုံးမိဆွေဖြစ်တဲ့မာရိမာသာနဲ့လာဇရုအိမ်မှာဘာလို့သွားလဲဆိုတော့မာရိမာသာနဲ့လာဇရုဒီသူတို့ဘာလို့ပေးလဲယေရှုကိုဘာလို့ပေးလဲတမန်တော်တွေအပါအဝင်အားလုံးကိုကြီးမားသောပွဲလှုပ်ပေးတယ် နော်ပြည့်အကြီးကြီးလှုပ်ပီးတယ်လှုပ်ပီးတဲ့အချိန်မှာဘသူဒီယေရှုရဲ့ခြေထောက်ကိုနော်ဒီအဖိုးထိုက်တန်တဲ့나ဒုစီမွေ့နဲ့လိန်ပေးလေနော်မာရီဒီအဖိုးထိုက်တန်တဲ့나ဒုစီမွေ့အကြတ်ဘလောက်လဲ300နော်အကြတ်300နော်အပြားဒီမှာတော့ဒေနာရီအပြား300လို့ပြောတယ် အကြတ်30เนาะဒီမှာတော့အဖိုးများဆိုတာထိုက်တန်တော့나ဒုစီမွေးစစ်အကြတ်30ကိုယူ၍ဒါပေမဲ့သူရဲ့ဈေးကเนาะဘလောက်ပောက်ဈေးရှိလဲဆိုရေငားမှာဆိုရင်ယူရရှိကယောကထိုးစီမွေးကိုဒေနာရီအပြား300အဖိုးနဲ့เนาะရောင်းသူအကြတ်30ဆိုတာကတော့အဲ့ဒီခက်မှာဒေနာရီအပြား300တန်မိုးရှိတယ်ဒေနာရီဆိုတာတရက် denarii 100ဆိုတာတစ်ရက်လောက်စာ။ဟောအဲ့ဒီခင်မအလုပ်လုပ်ရင် denarii 100ရရတယ်။ဆိုရင်အပြာ300ဆိုရင်ဘယ်နှစ်ရက်လောက်စာလဲ။နော်300နော်တနစ်နီးပါးပဲ။နော်သူတို့လောက်စာ။ဘာလို့တနစ်နီးပါးပြောလဲဆိုရင်ယုဒာထုံးစံမှာယုဒာတွေရဲ့ရက်ကို count တာတနစ်ကို360ရက်ရှိတယ်။ဆိုတော့ နေနေတော့တံဘူးရှိတဲ့ပိုက်ဆံအနော်ဒီစီမွေးမဟုတ်ဘူး။အဲဒါမိုးရှိတဲ့စီမွေးအဲ့ဒါကိုမာရီဒီအနော်လိန်ပေးတယ်။အဲ့ဒါပြီးတာနဲ့အငဲကိုးမှနော်ယောဟန်ခန်းကြီးစနဲ့အငဲကိုးမှထိုယနေ့ယေရှုရှိတော်မူသည်ကိုယုဒလူများပေါင်းတို့သည်သိလျင်ကိုတော်ကြောက်လာသည်မဟုတ်။တေချင်းမှထားမြောက်စေတော်မူသောလာဇရုကိုမြင်ချင်းကလာကြ၏ထိုတို့ယုဒလူများတို့သည် ลาซูအကျောင်းลาสรูကိုအကျောင်းပြုသဖြင့်ထွက်သွား၍ယေရှုကိုယုံကြည်သောကြောင့်ယေဘရောဟည်ကြီးတို့သည်ลาสรูကိုလဲတက်ခြင်းကတိုင်းမင်းစီရင်ကြ၏အခုကျွန်တော်မျက်စိထဲမှာပြန်မြင်ကြရမယ်เนาะခုနကျွန်တော်ပြောရရေရုရှေလမြို့ကိုဖျားဖူးဖျားကူးကွယ်ပို့ရန်လာတဲ့လူတွေတီးဘယ်လောက်လောက်ရှိလဲ2 million จอตาမှာเยรูซาเล็มမြို့ရဲ့เนาะမြို့ เอ่อเยอะสุดเนี่ยมีเอา3ใบจอเว้ย3ใบจอเว้ยเจ๋เลยเนาะตะเม็ดลงนี่3ใบจอเอ้ามาเนี่ยไอ้รุ่นนี้ดิหลุบาว5-3ล้านหิ้มเนาะだใบแม้ไอ้นี่มาတော့กบ่าอยက်ๆกะลาได้เนาะจูดิเปลี่ยนลาไปတော့พยาพูลาได้เฉยๆมาเนาะหลูอ่ะ2ล้านจอตัวเลยสรุปแล้วอดิปิจ่ัดนี่ได้แล้วสุเนาะหมูแท้มาเอาละที่ปิจ่ัดนี่เนาะเตคูแม่นี่อะไรสุแล้วชื่อมาไม่เข้าတော့หู တို့ရေတော့ဆီရတယောက်ကဥပမာပေးတယ်ဘလို့ပေးလဲဆိုရင်ဘလောက်အထိပြည့်ကျက်လဲဆိုရင်သွားကြထိုးတံနေကနော်ဒီသွားကြထိုးတံဘူးထဲကထုတ်ရင်နော်အပေါက်လေးတသေးလေးလေးပဲရှိတယ်မလားအဲမျိုးဆွဲထုတ်လိုက်မယ်ဆိုရင်တချောင်းတချောင်းစီပဲဆွဲထုတ်လောက်ရတယ်ယေရုရှလင်မြို့လည်းအဲ့လောက်ကိုကြက်နေတာနော်သွားကြထိုးတံနေတချောင်းဆွဲထုတ်ဖို့ရင်အဲ့ဒီအပေါက်လေးတစ်ပေါက်ကထွက်ပွင့်ရင်အဲ့လောက်ထိအောင်ခက်တာလူတွေအဲ့လောက်များတယ်လို့ပြောတယ်ဆိုတော့အဲ့ဒီမှာ တို့တို့ကြည့်တဲ့အချိန်မှာအဲ့ဒီထဲကလူတချို့ဒီယူဒာဘီအဲ့ဒီယေရုရှလင်မြို့ကနေဘယ်ကိုပြေးလာကြလဲဘေတနိယောဟာကိုပြေးလာတယ်ယေရှုရောက်နေမှသူတို့သိလို့ဘေတနိယောဟာကိုသူတို့ဘာလာလောက်တာလားလာတယ်တော်တော်များများလာတယ်အဲ့ဒီမှာယေရှုကိုနော်သူတို့လာကြည့်တယ်ပြီးတော့လာဇရုကိုလည်းလာကြည့်တယ်သူတို့ကပားပေါ်မှာအဲ့ဒီအဲ့ဒီအချိန်မှာအဲ့ဒီအခါမှာ နော်လူကိုသေခြင်းကနေပြန်လဲရှင်ပြန်အထမြောက်စေတဲ့ဆိုတာတကယ်ကိုနော်ကြီးမားတဲ့အမှုပဲယေရုရှလင်မြို့နဲ့မကဘူးဂါလိလဲပြည်မှာယေရုရှလင်မြို့မကဘူးဂါလိလဲပြည်မှာယေရှုလှုပ်ထားတဲ့နော်နှမိတ်လက္ခဏာပေါင်းညောက်များစွာရှိတယ်ဟုတ်တယ်နော်မျက်စိမမြင်တဲ့လူကိုဘာလို့စေလဲမြင်စေတယ်ခြေထောက်မကောင်းတဲ့လူခြေထောက်ပြန်ကောင်းတယ်ဒါပေမဲ့သေသောသူကိုပြန်ရှင်စေတဲ့ဆိုတာယေရှုကနော်အဲ့ဒီအရှိ့မှလှုပ်ခဲ့တာ ဆိုတော့အရ ajam လို့သူနာမည်အရင်ကြီးသွားပြီးတော့ကိုယ်လုံးကိုပြတ်နှံ့သွားတယ်ဆိုတော့အောက်မှာနော်ယောဟန်တော့ကျွန်တော်နဲ့စမ်းစာဖြုတ်ပြီးတော့လိုက်ကြည့်နော်ကျွန်တော်တို့မျက်စိထဲမှမြင်လို့ရအောင်ကျွန်တော်တို့မြမ31ကနေစတယ်နော်ဘက်ဖာကင်းယောဟန်ရောက်တယ်အခုကျွန်တော်တို့ကယောဟန်ကိုပြန်အကိုကားလို့ပြီးတော့ယောဟန်ပြန်ကြည့်တော့အဲ့ဒီ6ရက်အလိုတည်းကယေရှုစီရောက်နေတယ်ဆိုတော့အငွေ10စနစ်မှာယောဟန်ကြီး10စနစ်အငွေ10စနစ်မှာလက်ဖြန်နေ၌ เยซูသည်เยรูရှေလင်မြို့သို့ကြွလာတော်မူသည်ကိုထိုပွဲလာတော်သူအပေါင်းတို့သည်ကြားရလင်ဆိုတော့နောက်တနေ့ကြာတော့ယေရှုသည်ဘယ်ကိုသွားလဲ?ယေရုရှေလင်မြို့ကိုသွားတယ်။ဘယ်တနီ၌ပြီးတော့နော်ဘယ်ကိုသွားလဲ?ယေရုရှေလင်မြို့ကိုသွားတယ်။ဆိုတော့အဲ့ဒီယောဟန်ထဲမှာတော့မြေကလေးသွားခေါ်လာတာမပေါအောင်ဟုတ်မှာလား เยรูซาเล็มอยู่ตั <t> ้วได้အက <ab ans YN> <m ess sheet> ြောင်းပဲပါတယ်မြဲကလေးခေါ်လာတာဘာဒါမလို့ကျွန်တော်တို့มัทเ theta 23ကိုကျွန်တော်တို့ပြန်သွာရတာมัทเ theta 23မှာ जा တော့အဲ့ဒီဂျာသင်းမှာဘက်ဖာကေယွာဆိုတာရှိတယ်အဲ့ဒီဘက်ဖာကေယွာရောက်တော့ယေရှုကသူ့တပည့်တွေကိုဗာပြောလေအဲ့ဒီနေရာမှာမြင်းကောင်ကိုသွားယူလာခဲ့ဆိုတော့ကျွန်တော်တို့มัทเ theta 23ကိုပြန်သွာမယ်เนาะဆိုတော့မျက်စိထဲမှာမြင်ဖို့ သောအဲ့ဒီမှာအငယ်လေးမှာမဿဲ27အငယ်လေးမှာသူတို့သွားယူတယ်ထိုအကြောင်းအရဟူမူကာ प प းတည်ရှင်မြင်းကြီးသည်မြေမာနှင့်မြေကလေးကိုစီး၍နူးညံ့တိမ်မွေးသောစိတ်နှင့်တည်ရှိရသောကြွလာတော်မူသည်ကိုချီးရှုလောဟုဇီးယုန်တတို့တမီးဟာပြောကြလောဟုဆိုတော့ပရောဖက်ဤနောက်ထပ်ပြည့်စုံပြီးအကြောင်းဖြစ်သည်တည်အဲ့ဒါတော့ဗျပရောဖက် futureist ဆိုဇာခရီခန်းကြီးကိုအငယ်ကို เอออีเอเชเมนจีดิบาซีพี่รอลาเมลุเปียวเลเมียนมาเนี่ยเม็งกะเลซีพี่รอลาดาใบเมจานซาเลล่าเรตูฤดิซาครีอคันจีโกอางเอติกกาเนชิกโกผัดจีเยเอมอะบะยินเตียวจองเลยีทาเรเนาะอะครูจานเราซะผัดตากาดิโปรเฟทปิゅชินปิ่ซอมเมลุเปียวดาซาครีอคันจีโกอางเอโก အမေဇာခရီခန်းကြီးကိုအငယ်တစ်ကနေရှစ်မှာဘယင်တယောက်အချောင်းကိုဇာခရီတီပရိုဖက်ပြုတ်ထားတယ်เนาะဒါမလို့ပရိုဖက်ဆာခရီကเนาะသူပရိုဖက်ပြုတ်တာတွေကအများကြီးပဲဆိုအဲ့ဒီဇာခရီခန်းကြီးကိုမှာပဲဘယင်နှစ်ယောက်အချောင်းသူပရိုဖက်ပြုတ်တယ်အငယ်တစ်ကနေရှစ်ကတော့ဘုသူအချောင်းလဲဆိုတော့အလက်ဇန္ဒားသဒေဂရိတ်เนาะကြားဘူးလေမထင်တယ်เนาะအလက်ဇန္ဒားသဒေဂရိတ်အချောင်း ဘောဖပြူထားတယ်သူဒီတကယ့်ကိ त त ုမြင်းရထားတွေနဲ့เนาะတကယ့်ကိုစစ်တုပ်ဘန်းနဲ့စစ်စစ်သားတွေနဲ့အဲ့ဒီမြို့တွေအแทကူချီတက်လာမယ်တစ်ကနေရှေ့ဒါပေမဲ့ကိုရောက်တာနဲ့ချက်ချင်းကိုသူ့ရဲစကားပြောင်းသွားတယ်တင်းဤအရှင်မင်းကြီးဒီမြေမာနဲ့မြေကလေးကိုစီးပြီးတော့မလုပ်မလဲပြန်ဝင်လာမယ်ဆိုတော့အဲ့ဒါကြာတော့အလက်ဇန္ဒားသဂရီးမဟုတ်တော့ဘသူပြန်ဖြစ်သွားလား เยซูเจ้าของอย่างเป็นဖြစ်တော့เนาะဒါဘလို့အဲရှေးပရောဖက်တွေဟာကျွန်တော်တို့ဖတ်သွားရင်တော့တွေးရုံတိုင်းုံคอมเมนထရီတွေပါနေကျွန်တော်တို့မပါဘူးမသိဘူးဆိုရင်ဟာဘယ်လိုဖြစ်တာလဲဒီကဟိုမှာတော့တခါတော့เนาะတကယ့်ကိုအချမ်းအရံနေလားနောက်ကြတော့မြင်းနဲ့မြေကလေးစီးပြီးတော့လားဆိုတော့เนาะကျွန်တော်တို့တွေးရုံတိုင်းုံနားမလည်နိုင်ဆိုတော့ဒါ में အခုဒီမှာမဿဲ23အငယ် နာမဘာပ္ပရောဖက်ပြုတ်ချက်ပြည်စုံလဲဆိုဇာခရီခန်းကြီးကိုအငယ်6ရဲ့နော်ပရောဖက်ပြုတ်ချင်းပြည်စုံနေအဲ့ဒီမှာတမန်တော်ရိကနော်အဲ့ဒီမှာလည်းအရေးကြီးတဲ့နောက်တစ်ခုရှိသေးတယ်ယေရှုခရစ်တော်ကိုအခုဒီခိ့မှာနော်ယေရှုခရစ်တော်ကိုမကြိုက်တဲ့သူတွေခရီးရံနေကိုမုန်းနေတဲ့သူတွေနော်ပြီးတော့တချို့နော်ဒီဝေဖန်ရေးသမားတွေကဗာပြောလဲဆိုရေး เยซูคริสต์တော်ดิเบธนียาတို့ရောက်တဲ့အချိန်မှာมารีมาตาหลาสุริไอมาแตဲတဲ့အချိန်မှာသူလာလာတော့ปัตตคาป่วยตวบูပဲဒါပေမဲ့သူတို့ကဘလို့ဝေဖန်လဲဆိုတော့လူထုကြီးကသူ့စီပြေးလာတော့เนเนนอนๆလူတွေမဟုတ်หลาတော့เยซูကဘာဖြစ်သွားတယ်လဲဆိုရင်တဲ့တကယ့်စိတ်တွေလှောက်ရှားသွားတယ် เสียดายยังหลุရှားตัวပြီးတော့လူထုကြီးရဲ့တွန်းပို့ရာကိုသူไล่ตัวတယ်ဆိုပြီးတော့ဝေဖန်တယ်သူတော့ဘာဖြစ်လို့ပြောလဲဆိုရင်ဒါခါရက်သူကမြေကလေးเนี่ยเนาะအဲ့ဒါစီးပြီးတော့ဝင်ပို့ရံသူတပည့်တော်တွေကိုစေလို့လိုက်တယ်ပြီးတော့တခါရက်သူကလူအုပ်ကြီး ਨੇ ဒါခါရက်เยรูရှလင်မြို့ကိုဝင်သွားတယ်အဲ့ဒါသူလှုပ်လို့သူအသက်ခံရတာဝေဖန်ရေးတမားတွေအဲ့လိုပြောတယ်ကျမ်းစာတွေမှာတော့အဲ့လိုမဟုတ်ဘူး ဟုတ်တယ်မလား။နော်ဂျမ်းစာကျွန်တော်တို့လေ့လာရင်နော်ယောဟန်ခੰကြီး6မှာဆိုလေယေရှုကိုနာဇရက်မြို့သားတွေကနော်မာလို့လေ။ဘယေအနေနဲ့အတင်းတွန်းတင်တယ်ဟုတ်တယ်မလား။ယေရှုယူလားမယူ။နော်အမုံငါလုံးနဲ့ငါးနှစ်ကောင်သူကျွေးပြီးတဲ့အချိန်မဟာဒါငါတို့ရဲ့မိရှိယဘယင်မဲဆိုပြီးတော့ယေရှုကပြောတယ်ဘာမှမပြောသူတခါတည်းအဲ့ဒီနာနဲ့ထွက်သွားတယ်။သူဘယင်လိုချင်တဲ့ဆိုသူချက်ချင်းမဖြစ်လေ။ យូរលោရបដែរតែទូမយូចុះតែចាំល្អអីပြောតែលុទេអីលុញោលោតែលុទេនោធុរច័នសានោនេះកោកុំតៃជីលោណាមលែលោភេទស្រូវអីមកទွားតែឆេមកនោមីក្លីណែមីម៉ាណែនោយូឡាយដែរអីមកស៊ីតែឆេមកលុរីទីទេលុធុជីទីបាលោណែលោပြောឡែស្រូវអងែឈិតមកមតិខានជី27អងែឈិតមកអតៃមិនទីញ៉ាស្រវទោលុនោះទី မိမိရဲ့အဝတ်ကိုလမ်းလိုက်ခင်းကြာရီဟုတ်ပြီเนาะဒါမင်းညာလဲကျတော့သည်ပြီးတချို့သိမယ်အခုဒီနေ့အစ်တစ်ရောက်တဲ့လူတွေတော့သိရှင်မသိမယ်မိမိရဲ့အဝတ်ကိုလမ်းပေါ်မှာခင်းနေဆိုတဲ့အတဲ့ပဲဒီเนาะကျွန်တော်တို့ culture မှာတော့မရှိဘူးဟုတ်ရမလားတွေ့ဘူးလားကျွန်တော်တို့ culture မှာကျွန်တော်တို့အဝတ်တွေကိုဒါမျိုးခင်းပေးတာရှိလား မရှိဘ so e, no, no, e so, ူ e so, ro, no, းဆ so, ိုတ so, so, e, ေ ah ာ့ဒါမှမဆိုရင်ကျွန်တော်တို့ဘ ᱹ ဒူရဲ့အကြောင်းကိုကျွန်တော်တို့သိရလို့လေအဲ့ဒီယူရဒ်ရဲ့ထုံးစံသိရလို့လေကျွန်တော်တို့အတိုင်းဖတ်မယ်ဆိုရင်တော့ဒါဘာလောက်တာလဲနော်သိရွတ်ဒီအဲ့ဒီတန်လွင်ခက်တွေသစ်ခက်တွေကိုခင်းနေဆိုတော့ဘာအတိတ်ပဲလဲဆိုတော့အတိတ်ပဲရောနော်စဉ်းစားကြည့်ရင်ကိုဝုတ်ကိုချွတ်ပြီးတော့အောက်မှာခင်းပေးတယ်ဆိုတော့အတိတ်ပဲကိုဝုတ်ကိုချွတ်ပြီးတော့ယေရှုထိုင်ဖို့ရံခင်းပေးတယ်ဆိုတာဘာလဲဆိုရင်နှိတ်ချခြင်းဖြစ်တယ်ငါတို့ကိုအုပ်စိုးပါ ငါတို့အပေါ်မှာမင်းလို့ပါနင်းရဲ့အုတ်စိုးချင်းကိုငါတို့ဝန်ခံမယ်အဲ့ဒီတဘော ዛ ကျွန်တော်တို့ရဲ့အင်းကြီးတွေဘာဖြစ်လဲခင်းပြတယ်ပြီတို့တို့ဘာလို့ပြောလဲသာဝရဖရာခွေးနဲ့ကြွလာတော်မူသောဘာလဲငါတို့ဤအရှိမင်းကြီးအဲ့ဒါလဲကျွန်တော်နားလေချင်မှာနားလေမယ်အခုကျွန်တော်တို့ဘယင်ခစ်မှာမနေဘူးတော့ဘယင်အเจ้าကျွန်တော်တို့သိမသိတော့ဟုတ်တယ်မလားကျွန်တော်ဘာမှပြရောဘယင်ခစ်ပဲဒါမဲ့ အခုဘရင်ဆိုတာကျွန်တော်တို့ရာဇဝင်တည်းမှာပဲရှိတော့လားဆိုတော့မှာဒါဝိမင်းကြီးလက်ထက်မှာဒီစကားဟိုဒါဝိမင်းကြီးကဘာလုပ်ထားတာလဲပရောဖက်ပြုတ်ထားတာဒါဝိနော်ဆာလံအခန်းကြီး138ငွေ26မှာနော်အဲ့ဒါဒီဟာလေလုယာဆာလံကျမ်းလို့ခေါ်တယ်ဟာလေဆမ်လို့ခေါ်တယ် you know အင်္ဂလိပ်လိုကြတော့ဟာလေဆမ်ဆမ်ဆိုတာတော့ ဆာလံက er ျမ်း133အကနေဆာလံကျမ်း138အထိဒီဟာလေလုဆံလို့ခေါ်ရဲအဲ့ဒါတော့ဟာလေလုယာချီးမွမ်းခြင်းနဲ့ဆိုင်သောဆာလံကျမ်းဆာလံ133အကနေဆာလံ138ကိုဣသရေလလူမျိုးယူရလူမျိုးတွေဒီအမြဲတပ်တခပွဲနေမှာတို့ဘာလို့လဲရွတ်တယ်အလွတ်ရရတယ်တို့ 살랜เต야133아니138너희들을어루여야돼그동안너희들이야그래서에라너희들도어사못혹그래서이마예수그리스도윈လာတဲ့အချိန်မှာ디လူထုတ်ကြီး디너희버섯가니ငါ택인ဖယားကြီးအခွင့်နဲ့ကြ략လာတော်မူသောငါတို့အရှင်မင်းကြီးဆိုတော့너희들이เต็มเป้เสียหลูလားမလို့너희들태딱다လုံး너희바놓หลา케데아야래 យល់ចូលឡើងគេរဲអីពួកទៅទីដែរស្រတော့ဒီនេះយ៉ាပြည့်សုံមេဆိုរဲအចောင်းក៏លែពួកសាឡានចាអភិពួកបាភិលយេកមីដែរ data မលុពួកហាតការဲសាឡាន138អង្គ26មកដាវីតមင်းជីប្យោរថារဲអាតៃមេង៉ារុតកិនបិយាអខ្វេណេចွឡារဲង៉ារុយេអជាមីងជិសូពីរុពួកអ៊ិងជីទេបាភិលខិមមីដែរសូអេរីទីក៏ เนาะကျွန်တော်တို့ကြည့်မယ်ဆိုရင်ចမ်းសាနေអញីបာភ្លេចល។តွားနေដែរ។តែលូធជីគជម្ររប្រែជីវិញអមារសុទោលូធជីទីយេស៊ូគបាអនីណេទ្រូឌីឆេម៉ារោเนาะទីញ៉ភុយ៉ានអសិនទេឈីနေពីលេទ្រូគយោម៉ាឌីលេអោកានិពីរោបាលោភុយ៉ានលេឆ្វဲធုတ်កែទីមេដាវីតមិញយ៉េញូយូ ဖြစ်တဲ့မေရှိယမစ ਾਇ ယအဖြစ်လက်ခံမှုရံပြည်စုံတဲ့အချိန်တို့ပထမတစ်ခါကြိုးစားတယ်မရဘူးဆိုတော့ဒီတစ်ခါတော့လုံးဝသေချာပြီဘာဖြစ်လို့ဆိုယေရှုခရစ်တော်ကိုယ်တိုင်ကဥဆောင်ပြီးတော့လှုပ်နေတာဟုတ်ဟုတ်မှလားပထမတစ်ခါတော့ယေရှုခရစ်တော်ကလက်မခံဘူးလေဆိုတော့ဒီတစ်ခါတော့သူကိုယ်တိုင်ကမြဲကလေးစီးပြီးတော့သူဝင်လာတဲ့အချိန်မှာသူလုံးဝမငင်းဘူး လူထုကြီးကဟောရှာနာဖြစ်စေသည်ဒီငါတို့ရဲ့မေဆိုင်းယာငါတိ द, ု့ရဲ့ကေတင်ရှင်ငါတို့ရဲ့မေရှိယလို့အော်တဲ့အချိန်မှာယေရှုခရစ်တော်က"ဟေးမလုံးနဲ့မှအော်နဲ့လို့မပြောဘူး"သူပါစကားပြောလဲ။ဗာရိရှဲတွေကပြောတယ်"ဟေးဆရာဆရာနင့်တပည့်တွေကအဲ့လိုအော်တာတားပါအုံး"ဆိုတော့ယေရှုကပြောလဲ။ယေရှုကပြောလဲ။ငါပါးစပ်ပိတ်နေမှာဆိုရင်မဖြစ်လေ။ อะไรมาชื่อแต่จอกแค่เดียวบาဖြစ်เลยเอ๊ะตรุไม่อ่อรู้สรึจอกแค่เดียวถ้าอ่อเลยมั้ยเนาะပြောခြင်ຫນາတော့အချိန်ຍောက်ပြီးສູ່တော့เนาะအားလုံးကတကယ်ကိုเนาะລົງວ່າກွက်ຕິອະກໍລົງປີ້ສົ່ງလာໄດ້ອາຈိຫຼຸດທุជីရဲສັນດາກະແລປີ້ວ່າໄດ້ອາຈိ เยซูคริสต์ရ okay, ဲ့အချိန်ကလည်းဘာဖြစ်လဲပြည့်တဲ့အချိန်အဲ့နှစ်ခုလိုစလုံးပေါင်းတော့တော့ဘလုံးပွဲသွားကြည့်ဘူး रे မလားဘလုံးပွဲသွားကြည့်ပွဲကို့အသင်းကနေပြီးတော့တခါတည်းဂိုးထည့်လိုက်ထွန်းဆိုတခါတည်းဘာဖြစ်လဲကဲអော်ចាអော်ចាလို့ပြောစရာလိုလားမလုံးတခါတည်းပစိုးရည်လားပစိုးရည်မြောက်ပြီးတော့တခါတည်းမလှုပ်ဘူးထအော် रे ဂိုးဆိုပြီးတော့အဲ့လိုမျိုးအဲ့လိုမျိုးအခြေအနေ လူထူကြီးရောအကုန်လုံးเนาะတကားတဲ့မြို့เทศမှာဆိုအကုန်လုံးเนาะသူတို့ရဲ့မျောလင့်ခြင်းပြည့်ပြီသူတို့ရဲ့မျောလင့်ခြင်းပြည့်ပြီเนาะအဲ့လိုអော်နေတဲ့အခြေသူဒါじゃမလို့ရေဘောဟိတ်တွေအကြီးအကဲတွေကပြောတယ်ဒီလောကကြီးတော့ဘာဖြစ်လဲသူ့နောက်ไล่သွားပြီငါတို့ဘာမှလုပ်လို့မရတော့ဘူး ပါရီရှဲတွေရေပရောဟိတ်တွေကဘာလို့ကိုစ조사နေတဲ့အခြေလဲယေရှုကိုတတ်ဖို့조사တဲ့အခြေယေရှုကိုသူတို့ဒီဘယ်အချိန်မှသတ်ချင်တာလေသတ်ချင်တော့တေးကြတယ်ပါရီရှဲတွေဇဒုကဲတွေကြံတဲ့ပုံကိုရာယေရှုကိုဘယ်အချိန်မှသတ်ချင်တာလေဟမ်ဘာတဲ့ခဘွေးနည်းလောမမဟုတ် จะเฉโล้ตัเฉเนี่ยだแม้ตัดขွေไม่เอาだแม้พวกรู้ตัดมัดท่าได้เฉ่่งชื่อเลยพวกรู้ตัดมัดท่าได้เฉ่่งชื่อเลยจ้างสาแท้มาปัตตะคาปวยปีมาบาเปิโลปัตตะคาปวยมาพวกรู้ไม่ตัดเยยดาหลูอเมียซิเวพี่รอไอ้หลูตะโอลงก็เลยบดุหน่องไล่နေดาแหละเยชูหน่องไล่နေเลยโซเยชูก็ตัฟายย์พวกรู้นี่อหม่งผิดโกมาเห็นมั้ยล่ะ လူထုကြီးကသူ့တို့ကိုတစ်ခါတည်းပါလှုပ်လိုက်မှလဲရှင်းပလိုက်မှငါတို့မဆာရရနေပြီနင်တို့ဘာလာရှုပ်တာလဲဆိုတော့အခြေမသိတာတူတပွဲပဲရှိတယ်ဘယ်သူလဲဖာရိရှဲတွေဖာရိရှဲတွေကအုပ်ဖွဲ့ကြတဲ့လူထုကြီးနဲ့ယေရှုအခြေအောင်တော့ပြစ်ပြီးဒါပေမဲ့ဖာရိရှဲတွေကအုပ်ဖွဲ့ကြတော့လုံးဝစိတ်မကောင်းအာသွားပြီလောကကြီးကတော့ဒီနောက်ဒီလူနောက်လိုက်သွားပြီ သောရောအဲ့ဒီမှာเนาะကျွန်တော်ပြန်ကြည့်အောင်နော်မသေးအမသေးထဲမှာနော်အဲ့ဒီမှာအငယ်ကိုးမှာရှစ်နောက်လိုက်သွားတော့အချံရံများတို့ကတဲ့ဒါဝေးဤသားရောအဟောရှာနာဖြစ်စေတည်ခါရပယာအခွေနဲ့ကြွားလာတော်မူသောသူတည်မင်္ဂလာရှိစေတည်ကောင်းကင်ဘဝဲဝဲဟောရှာနာဖြစ်စေတည်ဟုကြွေးကြော်ကြဤเนาะကြည်နော်ယေရုရှလင်မြို့သို့ဝင်သောအခါတစ်မြို့လုံး โอ้โอ้เตเตဖြစ်၍ဤသူကအပေသူနိဟုမင်းမြန်ကြလင်အဲ့ဒီမှာနောက်လူအုပ်တအုပ်ပြန်တွေ့ပြန်မြင်နောက်ပထမလူအုပ်တအုပ်ကတော့เนาะယေရုရှေလမြို့ကနေပြီးတော့ယေရှုစီဘာဖြစ်လဲပြေးပြီးတော့ตราတွေးတယ်လူအဲ့ဒါတော့ယေရှုသည်ဘသူဖြစ်จังသူတို့เตเตชาจาบာဖြစ်လဲ tí เดอพ่เนาะသူတို့ကိုไหร่มั้ยယေရှုကိုဘာလောက်ရှင်ในอพ่ละ บ่เย็นตีหมยอดชินเนี่ยอเป่นอกแต่เป่ก็รอฝ่ารีแชร์ดิตรุก็รอบาเพล่บ่เย็นมาตีหมยอดชินมูตรุโล้งมาบาเพล่ไม่รู้ลาอ๋อ damage กูตะตี้อเป่บาอเป่เลยสร้อเยชูคริสต์ตอที่บะดูแลม้ามูบ่ตีดาโอ่เหรอมล่ะตรุเปล่เลยอีตูกาอะเบดูนี่สร้อโล้งเอาไอเดียมาสิดา โฮอพွဲอะแลตะမျိုးอ๋อแลดิตะภွဲอะแลตะမျိုးไส้มะกองผิดนี่แหละจานเนี่ยหลู่ถุจี้ก็แลบาผิดนี่ล่ะแลติโก้ไม่ติดอ่ะถ้าแบบนี้แหละสรุปอฉีนี้นี่เนาะไอ้หม่าบาผิดแหละอะหญิไม่ก้วยเหนอยู่ล่ะก้วยเหนดิเนาะปริดတ်ดิอะမျိုးๆเวโฮหลู่ถุก็တော့ลงหัวกูไส้ตัดแต่จั่วนี่ไปแล้วถ้างารวยอ่ะอฉิ่งก๊องมั้ยงารวยอ่ะอะภွဲก็တော့နိုင်เนาะมั้ย ဘုရားဖွေရလေຫນ ாரு တော့ရှုံးပြီးຕົားပြီးဘုရားဖွေရလေဘာတွေပြည့်နေတာလဲဒါဘယ်သူလဲဒါဆိုတော့ဘယ်လိုဖြည့်လဲလူစုဝေရောကဤသူသည်ဂາလိလဲပြည်ນາຊະເລမြို့၌ပေါ်ထွန်းသောပရောဖက်ယေຊູပေဒီဟုပြန်ပြောပြတယ်ဟေးဒါပရောဖက်ယေຊູပဲນາຊະເລမြို့မှာပေါ်ထွန်းတာအဲ့ဒီတဲမှာတို့ကျွန်တော်တို့ပို့ပြီးတော့ထူးဆန်းတဲ့ຫນ້າတဖွဲ့ရှိတယ် နေ no, ara, no, general, ာ e, ်အားလ so ားနော်ကျွန်တော်တိ no, ု့ကြည့်ရအေ ma. Ma ာင်ဒီမှာဖ e ြစ်မလဲဆိုရင်မကုတဲမှာဖြစ်ဖို့များတယ်နော်ကြည့်ရအောင်မကုတဲမှာမကု၁8တိမှာနော် အငယ်စတေအခန်းကြီးစတေအငယ်တမှာဆိုရင်တော့ကျွန်တော်တို့တွေးရတယ်ဒီကလေးကိုယူလာတယ်နော်ဒီမှာကျွန်တော်တို့အမှအော်ဒါယောဟန်နေမှာယောဟန်နေမှာတစ်ချက်ကြည့်အောင်ဒီနောက်တစ်ခွေอ่ะอืมယောဟန်ကန်ကြီးသနယောယောဟန်ကန်ကြီးသနိ ဘောင်ရဲ့စကုနှစ်မှာเนาะကျွန်တော်ဖတ်ကြည့်အောင်အာ၁၆ကိုတွေ့ပြီเนาะထိုအကြောင်းအရာကိုတပည့်တော်တို့သိအဆအູ້နိုင်နားမလဲတော်လဲကိုတော်ကောဤမှ၍ထိုသို့ရေးသားသည်ကို၎င်းကိုတော်အားထိုသို့ပြုချသည်ကို၎င်းဘုံပွင့်တော်မူသည်နောက်တတိယ၍မတ်မိကြ၏အဲ့ဒီမှာအဆိုးဆုံးအဖွဲရတော့ဘယ်သူလဲ သူနောက်လိုက်တယ်ပါလေသူရွေးချယ်ထားတဲ့တမန်တော်12ပါလိုက်တာလိုက်နေတယ်ယေရှုနောက်ကိုလုံနေတယ်ယေရှုခိုင်းတာလှုပ်တယ်မြေကလေးတွေတွားယူတယ်တွားတွားတွားယူလာတယ်သူတို့သိယေရှုဘာလှုပ်နေလဲသူတို့သိလားမသိဘူးဆိုတော့ယေရှုတနည်းအားဖြင့်ပြောမယ်ဆိုရင်ဒါဆိုယေရှုကခေါင်းဆောင်កောင်းမဟုတ် ဘာ놈က <laughs> ောရနေကြည့်ညံ့သွားပြီဟုတ်လားသူတပည့်ဆယ်နှစ်ယောက်တောင်มาသူบ่ลุกนี่เลยไม่ติอยู่ก็ตะเป่อรอเงี้ยโดนลูกขึ้นโดนอุเนษชิโดนอูเงี้ยนิชาจิซะเออเฮ้ยเนาะไอ้นี่มาကျွန်တော်တို့ជីเมเลยဆိုရင်တော့ဒီตะเป่อรอดิเนี่ยเยชูจ้ามาជីเมเลยဆိုရင်တော့โลกอเมนเนี่ยជីเมเลยဆိုရင်တော့เยชูที่ข้องสองก็ไม่หรอก น่อดาเมจจเนาะเปลี่ยนเปียวๆเนาะบาเปียวတော့လဲဆိုရင်เนาะသူတပည့်တော်တွေကသိရမှာအကုန်လုံးဟုတ်တယ်မလားအာနော်တရားကျမ်းစာပြန်လေ့လာဖို့ရည်ကြည့်တယ်ယေရှုသည်အမြဲတမ်းသူဗာစကားပြောလဲငါသည်ယေရုရှလင်မြို့သွားမယ်ငါအဲ့ဒီမှာသွားပြီးတော့เตยရမှာဆိုတော့မပြောဘူးလားပြောတယ်ဘယ်နှခါပြောလဲအထက်ထက်အခါခါပြောတာဆိုတော့ဘုသူ့အမားလဲ เด้อเหล่ายมบอกชินน่ะตรุ้ยะอู้นอกแท้มา3นึกคู่ปองไปแล้วตรุ้ยะไม่เห็นနိုင်อูเยชูก็ပြောတယ်ငါเตยရမယ်เปตรุရတော့ပြောတဲ့တယ်ငါသခင်မเตยအောင်သခင်သိရကျွန်တော်ဘာဖြစ်လဲကျွန်တော်လဲไล่เตยမယ်ဆိုတော့เยชูမပြောတာမဟုတ်เยชูဒီตรุ้ยะကိုထัดတလဲလဲထัดတလဲလဲမหล่นနေတာလဲပြောနေတာဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်ပြောတယ်အစိုးစုံအဖွဲဆိုတော့အဲ့ဒီအဖွဲပဲ မကြဘူးလို့မပြောလို့မဟုတ်ဘူးဘာဖြစ်လဲပြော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 ဒီလောက်ပြောတာတော့မှနားမလည်တဲ့အဖွဲတ ারে ဘယ်တော့မှမပြောတော့နော်အလောက်ပြောတာတော့နားမလည်ဘူးဆိုတော့ဒီကျမ်းစာအရဆိုသူတို့ပြောတယ်အော်ယေရှုဘုံပွင့်တဲ့နောက်မှာပဲသူတို့ဓာတယ်အကုန်လုံးမဖြစ်လဲနားလဲကုန်တယ်ဆိုတော့သူတို့ကဘယ်လောက်တ í ဖြစ်နေလဲဆိုရင် เยซูอ่ะ तू ตั้วပြီတော့အသေးခံမယ် तू စိတ်မကောင်းဖြစ်နေတဲ့အချိန်မှာယာကုပ်နဲ့ယောဟန်ကသူ့အမေကိုခေါ်လာတယ်လीဘာလာလောက်လဲတခင်းမင်းကြီးအအရှိနော်တခင်းမင်းကြီးဖြစ်တဲ့အချိန်မှာကျွန်တော်ကျမရဲ့သားနှယောက်ကိုဘာဖြစ်လဲလက်ရဘက်မှာတဖက်လက်ဝဲဘက်မှာတဖက်ဘာလောက်ပြေးပါလဲနှရာပြေးပါလာတောင်းတာဆိုအဲ့ဒီစကားကိုကြားတော့ကြာနေတမန်တော်တွေလဲဘာဖြစ်လဲဒေါသထွက်တယ် ရန်ဖြစ်ကြရတယ်တို့တွေငွားများကြရတယ်အချင်းချင်းနင်းမှာဘာလို့အဲ့လိုသွားတောင်းတာလဲတိတ်တိတ်လေးနဲ့တို့ရောလဲလို့ချင်းနေတာဟိုစိုးရရထူးမဲ့မောတယ်တို့မြင်ထားတာကဟိုဟိုလူထုကြီးလိုပဲတို့တို့ဒီဘာဘာမြင်ခြင်းနားလဲကောင်းအဲမဟုတ်ဘူးအဲ့ဒီနိုင်ငံဒေါ်လာထူထောင်မဲ့တို့ဒါဝိတ်မင်းကြီးရဲ့သားတော်ဒီဘာလို့မာလဲ တေ no, nah ola, ာ့နိုင်ငံဒေါ်လာထူထောင်ပဲဆိုတော့အဲ့ဒါပဲသူတို့မြင်တာဒါကြောင့်မလို့ယူဒာရှကာရုပ်သည်သူယေရှုနောက်လိုက်လိုက်လိုက်ပြီးတော့နောက်ဆုံးအဆုံးသားမှာသူဆုံးပြတ်ချက်ချလိုက်တယ်ဘာလို့ချလိုက်လဲဒါတော့ငါတို့မျောလင်းနေမစားရမဟုတ်ဆိုတော့သူငါတော့ဘာလောက်တာပဲကောင်းမလဲရောင်းပလိုက်တာပဲကောင်းမလဲဘာပဲလို့ဆိုငါရဲ့ငါရဲ့တော့တုံးနှစ်လုံးလုံးငါရင်းနှီးလာတာ တော့ तू ခေါ်ရနေငါလိုက်လာတယ်တုံးနေလုံးလုံးရင်းနေလာတယ်တော့ तू စ조사ပြီးတော့ခိုးတယ်လေပြဿနာนี่ဟုတ်တယ်မလားတမန်တော်တွေရဲ့အိတ်ကနေပြဿနာနိုင်လေရှိတယ်လို့မပြောလားဒါပေမဲ့ तू ပြောတယ်ငါအလောက်အမျက်နဲ့တော့ငါမဖြစ်ဘူးဆိုတော့ငါဘာလုပ်ရမလဲရအောင်쌓လိုက်ရမလဲနေရပြလိုက်မလဲဆိုတော့အဲ့ဒီမှာ तू သုံးဖြាច់ချက်ချလိုက်တယ်เนาะဆိုတော့အခုဂျန်နဲ့တမန်တော်တွေကတော့သူတို့လည်းဆက်မြော်လင့်တာတော့ငါတို့ဘာရထူးရမလဲ ဆိုတော့သူတို့ယေရှုနောက်လိုက်သွားတဲ့အချိန်မှာသူတို့အတွေးခေါ်ထဲမှာသူတို့မျက်စီထဲမှာယေရှုသည်အဲ့ဒီကားတိုင်းမှာသွားသေးမယ်ဆိုတော့သူတို့လုံးဝဘာဖြစ်လဲမတွတ်ထားအောင်လုံးဝမတွတ်ထားအောင်တကယ်လို့သာသူတို့သည်လေးလေးနက်နက်တွေးပြီးတော့ယေရှုကားတိုင်းမှာသွားသေးခံနေငါတို့လဲလိုက်လာတယ်ဆိုသူတို့လိုက်ရဲမှာမဟုတ်ဘူးဟုတ်တယ်နော်သူတို့အထက်ထပ်ပြောလဲသူတို့နားမလဲဘူး เนาะพวกตะเก้อตาမျက်စိသိသိခြားခြားသိရင်သူတို့ဘာလုပ်မှာမလဲသူတို့ထွက်ပြေးတာကြပြီအဲ့ဒါဘာဖြစ်လို့ကျွန်တော်ပြောတာလဲဘယ်ထဲမှာထင်ရှားလဲကြီးသေရှေ့မှာဥရင်ထဲမှာဟုတ်တယ်မလားယေရှုလာဖမ်းတဲ့အချိန်မှာအကုန်လုံးဒီဘာဖြစ်ကုန်လဲထွက်ပြေးကုန်တယ်တွေ့တော့သူတို့ရဲ့အုံနောက်ထဲမှာသူတို့လုံး वा ဘာဖြစ်လဲမမျော်လင့်ထအောင်ဆိုတော့ဒီမှာเนาะကျွန်တော်တို့တော်တော်လေးကိုเนาะအဲ့ဒီ သူစနဲ့နောက်လူအုပ်တအုပ်ចန်သေးတယ်နောက်လူအုပ်တအုပ်ရှိသေးတယ်အခုပြန်နအုပ်ရှိသွားပြီလေးမျိုးရှိသွားပြီနောက်နောက်တစ်မျိုးရှိသေးတယ်နောက်ဒါလဲယောဟန်ထဲမှာပါတယ်ဒီလူအုပ်ကတော့ကျွန်တော်ပြောချင်တာတော့သူတို့ကတော့တကယ်ကိုအမုံမြတ်ဆုံးလူအုပ်เนาะအဲ့ဒီထဲမှာပါရင်တော့เนาะတကယ်ကိုချီးမွမ်းထိုက်တဲ့လူအုပ်ပဲเนาะယောဟန်ခန်းကြီးစနေ အငယ်20မ <laughs> ှာ။နော်အငယ်29မှာတော့ခုနကတော့ကျွန်တော်ဖတ်ပြခြင်း ਨੇ ကျမ်းစာပဲပါရီရှဲရဲ့ဖွယ်တွေ။ပါရီရှဲချင်းချင်းတို့ဒီတို့ကလေတဲ့သင်တို့ဒီအလင်းမတတ်နိုင်ဤလောကဒီထိုသူနောက်တို့လိုက်သွားပြီတကားဟုပြောဆိုကြဒါတော့ပါရီရှဲတွေ။ဒါပေမဲ့20မှာကိုးွယ်ချေအမှုနဲ့ထိုပွဲတို့ရောက်လာတော့သူတို့တွေနဲ့ဟေလတလူအချို့ပါဤ။ဆိုတော့နော်ကျမ်းစာ เล่าละเตะดูดิส่วนัจฉินตะโบปอกมั้ยด่าดิดิปะดูแลเฮลตะดิสอบาขอล่ะละบาမျိုးသားดิလေเจ๊ษาတဲ့မှာလူမျိုး1မျိုးမခွဲထားဟုတ်လားဘာနဲ့ဘာလဲยูดาหลุนเนี่ยเฮลตะหลูยูดาดิอုံးนောက်แท้มาจูดิရယ်อုံးนောက်แท้มาလူ1မျိုးပဲရှိတယ်1မျိုးတော့ဘာလဲจูหลูမျိုး ကြမျိုးရတော့ဟေလသတော့မဝင်လေတဘာမျိုးသားမဝင်လေဘလို့ခေါ်လဲခွေးတွေဟုတ်တယ်နော်ဂျန်တဲ့လူတွေကခွေးတွေသူတို့ကတော့ဘာဖြစ်လဲလူတွေဖ ያ ရွေးထားတဲ့အဲ့လောက်အထိကသူတို့ကပြင်းထန်တယ်အဲ့လောက်အထိကပြင်းထန်တယ်ဒါကြောင့်မလို့ဂျမ်းစာထဲမှာလဲအေးဖက်ထဲမှာလဲဘလို့ပြောလဲနော်ယေရှုခရစ်တော်အပြင်ထောင်ထားတဲ့နိုင်ငံတတိုင်းတွေဘာဖြစ်လဲမရှိတော့ဘူးဘာနဲ့ပါလဲယုဒလူနဲ့ဟေလသလူမရှိတော့ဘူး โซเฮลาทาลูสรอดีลูတွေတိတပါးမျိုးသားတယ်ဒါပေမဲ့တဏီရဖြစ်เฮลาทาลูဆိုရင်ဘာတူလဲဖြစ်သေးလဲเฮลาทาลูဆိုတာအင်္ဂလိပ်လိုဘလိုခေါ်လဲเฮลาทาลูဆိုတာအင်္ဂလိပ်လိုဘလိုလဲ Greek တို့က Greek တယ်လေ Greek လူမျိုးတွေကเฮลาทาลูမခေါ်หรอกလား ရေ e ma, so so ba ာမအရရောရိုမန်းလို့ခေါ်တယ်ဂရိတရားတော့ဟေလသလို့ခေါ်တယ်ဟုတ်တယ်မလားအဲ့ဒီမှာဟေလသလို့ဆိုတာတို့တို့ဒီဂရိလူမျိုးတွေဆိုတော့တို့တို့ဒီတဘာအမျိုးသားဖြစ်တဲ့ဂရိလူမျိုးဖြစ်တဲ့ဒါပေမဲ့ထူးဆန်းတာတော့တို့တို့ဘာဘာလို့လဲထူးဆန်းတာတော့ဘာလို့ဘာလို့လဲကိုးကွယ်ခြင်းအမှုနဲ့ဘယ်ကိုလာလဲကိုးကွယ်ခြင်းအမှုနဲ့ဘယ်ကိုလာလဲယေရုရှလင်မြို့ကိုလာ တနေ့မှာတုံးကျိန်မလာမနေရပွဲသေးမှာဂျူးတွေနဲ့အတူမလာမနေလာတဲ့အဖွဲဟေလသလူတွေဂရိလူမျိုးတွေသည်ကိုးကွယ်ပို့ရန်မလာတော့မလာတော့တယ်ယေရုရှလင်မြို့လာတယ်ဘာဘသူကိုးကွယ်ဝတ်လာတာလဲဘုရားသခင်ကိုကိုးကွယ်ပို့ရန်လာတယ်မရှိရမဟုသူတွေအဲ့ဒီအချိန်မှာဘသူ့အများနဲ့လာကိုးကွယ်တာလဲဘုရားသခင်ကိုကိုးကွယ်တယ်ဘယ်မှာကိုးကွယ်ပို့လဲ เยโรชเลมမျိုးရဲ့ဗိမ္မာန်တော်မှာဟုတ်တယ်เนาะဆိုတော့ဗိမ္မာန်တော်ဆိုတာတော့เนเนပြန်မေးမယ်ဗိမ္မာန်တော်ဒီเป็นณป้ายควဲชะราละณป้ายอตันရှင်ซงฐานะเนี่ยตันရှင်ยฐานะอตันရှင်ซงฐานะแท้มาบดุเปဝင်ครื้นຊิแลยิโปรเฮเมอจีซงตะนิดကိုเบณคาวนย่ะละตะคาเนาะ เดี๋ยวเอ้ามาสวยตะแย่แท้มาตูณขาဝင်น่ะပြေ N ာချင်လားဒါပေမဲ <laughs> ့တနစ်မှာအဲ့တည့်ရက်ပဲဝင်ခွင့်ရှိတယ်ဟုတ်ပြီเนาะအဲ့ဒါရှေ့ပြည့်แท้มาပါတယ်ဆိုရင်အတန်ရှင်းဆုံးဌာနထဲมาရစ်ပရောဟိတ်မင်းဖြစ်ရမယ်ရစ်ပရောဟိတ်မင်းဘယ်နှပါရှိလဲတပါပဲရှိတယ်မင်းဆိုတော့တပါเนเน่စမ်းကြည့်တာမင်းဆိုတော့တပါပဲရစ်ပရောဟိတ်မင်းတပါပဲရှိတယ်သူသည်เนาะအแท้ကိုဘာဖြစ်လဲ ဝင်ခွင့်ရှိတယ်တနစ်မှာအတန်ရှင်းဆုံးဌာနထဲမှာဒါပေမဲ့တန်ရှင်းရဌာနထဲမှာတော့ဘယ်သူနေဝင်ခွင့်ရှိလဲညဘရဟိတေဝင်ခွင့်ရှိတယ်မင်းတော့မဟုတ်ဘူးညဘရဟိတေဝင်ခွင့်ရှိတယ်ဆိုတော့အဲ့ဒီအပြင်မှာဆိုညဘရဟိတေဝေးရတဲ့နေရာပ ೇನೆ နေရာရှိလေအတန်ရှင်းဆုံးဌာနနဲ့တန်ရှင်းရဌာနအဲ့ဒီအပြင်ဘက်မှာတော့အဲ့ဒီဝင်ထဲမှာတော့ဘယ်သူတွေဝင်ခွင့်ရှိလဲယူတာ လူတွေယူတာလူမျိုးတည်းမှာဘယ်သူတွေလဲယူတာယောက်ျားတွေဝင်ခွင့်ရှိတယ်မိန်းမတွေကိုယ်မရှိဘူးယူတာယောက်ျားတွေဝင်ခွင့်ရှိတယ်ဆိုတော့အပြေမှာကြတော့ဘယ်သူတွေရှိလဲမိန်းမတွေရှိတယ်ပြီးတော့နောက်ဘက်တချမ်းမှာတော့ဘာဖြစ်လဲတဘာမျိုးသားတွေဆိုတော့တဘာမျိုးသားတွေလာနိုင်တာအဲ့လောက်အထိပဲဆိုတော့ယူတာအမျိုးသားတွေဝင်တဲ့အแทအထိဝင်လို့ရလား မများဟုတ်ဆက်ပြီတော့လဲတက်ရှင်ရာဌာနထဲဝင်လို့မရဟုတ်အသက်ရှင်ဆုံးဌာနထဲလည်းဝင်လို့မရဆိုတော့တဘာမြို့သားတွေကိုးကြွယ်ပို့လာတယ်ဆိုသူတို့ကအပြစ်မာဗျက်လဲ gentle court နော်တဘာမြို့သားတွေကိုးကြွယ်မဲ့နေရာဆိုပြီးတော့ရှောလမုန်လက်ထက်မှာမလို့ထားသေးလဲလုတ်ထားသေးတယ်ဆိုတော့အဲ့ဒီတဲ့ကနေရှိတာလေဆိုတော့အမဒီမှာဗာတွေ့ရလဲဆိုရေကိုးကြွယ်ချေးအမူးနေထိုးပွဲတို့ရောက်လာတော့သူတို့တွေနဲ့ဟေလသလူဗျက်လဲရှိတယ်ထိုးသူတို့ဒီ गाली લેපි બસેરા અમ્યુતા ફીતો ફિલિપુ થન તો તવા યુય ચનોટ તો દી યેશુ કો બાર લો લે મિન ચેન બારે બાર બો વો વિન લો મે યાવ બાર લો સરો વિન શી દે વિન એથે મા યુરા દી વિન ક્વે શી દે અમ્યુતા દે તુરુ કો તુરુ કો ડાઈ તા યારે સૈટ દે તો દે નોઆ દે તુરુ કો ડાઈ તા યારે અપિત અપિત બુ સો બો ဒါမဲ့အပြစ်မှာတော့အမျိုးသမီးနဲ့နော်ဂျန်နဲ့တပားမျိုးသ <laughs> ားတွေနော်အဲ့လိုခွဲထားတယ်။နော်ပုံတော့ရှိဒါမဲ့အခုကျွန်တော်နော်ကွန်ပျူတာနဲ့မဆက်ထားတော့မပြတော့။ဆိုတော့အဲ့ဒီမှာနော်တပားမျိုးသားတွေလာတဲ့အချိန်မှာသူတို့ကဘာလို့တောင်းတွေးလဲ။ယေရှုကိုမြင်ချင်းပါတယ်။ဆိုတော့နိနေတော့သူမရောက်သေးဘူး။မရောက်သေးဘူး။ယေရှုကဗိမာန်တော်ထဲမဝင်သေးဘူး။အခုသူလာတာက ဘယ်ရေအနေလာတာလဲအခုယေရှုလာနေတာဘယ်ကနေလာနေတာလဲဘယ်ဆေတာကနေပြီးတော့ဘယ်လာတာလဲဘက်ဖာကေယွာဘက်ဖာကေယွာမှာမြင်းလေးတစ်ကောင်စီးပြီးတော့ယေရုရှလေမြို့သူသည်အရှိတ်ဖက်ကနေဝင်လာတယ်အရှိတ်ဖက်တကားကနေဆိုတော့အပြေမှာပဲရှိသေးတယ်ဆိုတော့အပြေတကားကနေဝင်လာတဲ့အချိန်မှာအရှိတ်ဖက်တကားကနေဝင်လာတဲ့အချိန်မှာလူထုကြီးတီးမလိုနေတာလဲ ဟောရှာနာဖြစ်စေသတည်းဟောရှာနာဖြစ်စေအော်ရအဲ့ဒီမှာဂျန်နက်တဖွဲကအော်ရာတစ်မျိုးဂျန်နက်တဖွဲကလည်းနားလေတာတစ်မျိုးเนาะအဲ့ဒီအချိန်မှာလုံးဝနားမလဲတဲ့အဖွဲတဖွဲရှိတယ်ပြီးတော့တပည့်တော်တွေကလည်းဘာမှမသိဘူးအဲ့ဒီအချိန်မှာမှဒီဂရီလူမျိုးတွေကပါလာလောက်တာလေယေရှုကလာတောင်းတွေ့စတော့အကုန်လုံးပြောချင်တာတော့ဘာတွေဖြစ်နေတာလဲရှုပ်ရက်ခတ်နေတာရှုပ်ရက်ခတ်နေတဲ့အချိန်မှာအဲ့လောက်ရှုပ်နေတဲ့အချိန်မှာယေရှုသည် ကိုတွေးချင်တဲ့လူအတွက်အမြင်မ်းမှာဖြစ်လေအချိန်ရှိတယ်အချိန်ရှိတယ်အဲ့ဒါတကယ့်ကိုเนาะယေရှုရဲ့เนาะ तू အမြင်မ်းကြည်เนาะအဲ့ဒါကြောင့်မလို့အဲ့ဒီတွေးတွေးချင်တဲ့အချိန်မှာဒီမဿဲထင်းမှာပါရေးထားလဲဆိုရင်တော်တော်များများကျွန်တော်တို့အ동ပြုရဲကျမ်းလေ तू ငယ်တော့ငါထန်သူလာပါလိစေမစိတားကြနေ ไอ้ตัวนี้เนี่ยสุดาจรเนาะน้าเลยดาบาเว้ยน้าเลยเลยกุเลดิเว้ยน้าเลยดาดําๆเยชูคริสต์တော်ดิกุเลดิကိုပုံစံပြပြီးတော့ဘုသူတွေကိုပြောတာလေစပြီးတော့ယုံကြည်လာခါစဝိညာဉ်กุเลดิကိုပြောတာเนาะ సో တော့အဲ့ဒီမှာဒီလူတွေကိုเยชูကขอတွေ့တယ်เนาะขอတွေ့တယ်မတွေ့သေးခင်မှာဖိလိပ္ပုကနေပြီးတော့ဘုသူစီပြန်သွားလဲအန်ဒရေးစီသွားတယ်အန်ဒရေးကလဲ နာဖိလိပုတီတွားယူရတဲ့အန်ဒရီကိုကြားပြောပြီးမှအထူသူနှစ်ယောက်တို့သည်ယေရှုကိုရှောက်ဤဆိုတော့ရှောက်ဤဆိုတော့အဲ့ဒီမှာဆက်တော့မရသေးတော့ဘူးဒါပေမဲ့သူတို့တွေးတဲ့အခွင့်ပဲဆိုတော့ယေရှုကမှပါစကားပြောလဲဆိုရင်ယေရှုကလည်းလူသားသည့်ဘုံပွင့်ရသောအချိန်ရောက်လာပြီဘသူကသူသည်တပည့်တော်တွေပြောတဲ့စကားကိုသူထပ်ပြောပြလဲဂါလိလဲ တော့တဘာမျိုးသားတွေကိုသူတပည့်တော်တွေကိုပြောနေကြစကားပဲထပ်ပြောတယ်သူပြောချင်းဒီဘာအိပယ်လဲငါသေဖို့လာတာငါသေရမင်းဒါပေမဲ့ဟိုတပည့်တော်တွေရာတော့လုံမှာဘာဖြစ်လဲအိုင်ဒီယာမရှိဘူးဒါပေမဲ့ခုဒီမှာယေရှုကဒီအဖွဲကိုရှင်းပြတယ်အထူးသီးသန့်အဖွဲအထူးသီးသန့်အဖွဲကိုယေရှုသည်ခေါ်ပြီးတော့လက်ခံတွေ့ပြီးတော့သူပြောတယ်ဟုတ်တယ်ငါလာတာဒီလူတွေချင့်သလို့ဘယင်လို့ဖို့လာတာမဟုတ်ဘူး nga di te bo yan ba phet le la da so tu blo sat shin pya le so yin nga a man nga a man kan so di ga de mie nai cha do ba se di ma phet lin ta khu di ni i phet lin mu ga mya so do a ti ko ti tat i so ro yesu wa ba chang pya ba chang pyo ni da le tu te mai a chang ko ba ne upama pya pyo da le yusie le ne so ro di upama ko နော်ဒီမှာရှိတဲ့သူတွေနားလေလာသူပြောတယ်စပားစေးလေးဒီမြေတို့မကြဘူးဆိုရင်မဖြစ်လဲနော်ဒီလိုပြောတယ်လေအဲစပားစေးဒီမပြက်လေမပြက်လေဒီခုဒီနေကြီးပြက်လေဘူးကအများဆိုတော့အသီးကိုတီးတက်ရဘာကိုပြောတာလာစပားစေးကပြက်ရမယ်မပြက်ဘူးဆိုရင်တော့တလုံးပဲဖြစ်မယ်ပြက်တယ်ဆိုရင်တော့အများကြီးဖြစ်လာမယ်ဘာကိုပြောတာလာ အာဆိုတော့အပင်ပေါ့ဖို့ရန်အတွက်စဘာခွန်လေးဒီပါလောက်ရမှာလဲပုတ်ရမယ်ပြက်စီးရမယ်ပြီးတော့မှာအဲ့ဒီအနေအညောင့်တွေထွက်ပြီးတော့စဘာပင်တပင်လေးနေပြီးတော့စဘာစီတွေစပဏံတွေပြန်ထွက်လာရင်အများကြီးပါဖြစ်လဲပြန်ပေါ့မယ်ဆိုတော့သူတယောက်အသေးခံခြင်းအဖြစ်ပြောနေတာတော့ဘာဘာဆိုလို့ရတာလဲငါတယောက်အသေးခံခြင်းအဖြစ်လူအများတွေအတွေ့ဘာဖြစ်လဲအကျိုးရှိမယ်တွေ့ရနော်ငါတယောက်အသေးခံတာနေ လူအများကြီးအတွက်အချိုးရှိလိုက်မယ်ဆိုပြောချင်တာတော့ငါသိကိုသိရမယ်ငါသိမှပဲနင်းတို့တွေအားလုံးပါဖြစ်မှလဲအချိုးရှိမှာဆိုတော့ပြောချင်တာတော့အဲ့ဒီအဖွဲ့ကိုအတိအကျပြောတာငါသိမှပဲနင်းတို့လည်းပါလို့ရမှာဘာဖြစ်လို့ဆိုတော့အစတော့ကတို့ရောအပြစ်မှာပဲခွဲထားတာကိုတို့ရောအထဲတွေဝင်လို့ရလားဆိုေဘလုံးပွဲသွားကြည့်ဟောနောက်ဆုံးတဲ့အဝေးကြီးကနေကြည်တာနဲ့အဲ့ဒီအရှိမကန်တဲ့လူတွေ น้อได้กันนี้เลมมาน้อตั้วပြီးတော့ကြည်တာနော်เบหาပတ်စံပူပေးရတယ်အရှိတားအနည်းဆုံးมาကြည်တာဘာဖြစ်လဲပတ်စံပူပေးရတယ်ဟောဝေอีဆိုရင်တော့ဘာဖြစ်လဲငါချက်6ချက်လောက်နဲ့ကြည်လို့ရတယ်ဆိုတော့အဆင့်အတန်းนี่မခွဲတာဟုတ်လားခွဲတာလေဒါပေမဲ့ယေရှုကပြောတာတော့ငါသိရေးအဲ့ဒီအဆင့်အတန်းခွဲတာမရှိတော့ဘူးနင်းတို့အချိုးရှိမဲဆိုတာဘာလို့ပြောတာလဲနင်းတို့တွေเบထဲตั้วလို့ရมาล่ะ ပေ well, းထည့်တော်လို့ရမှာလဲဗိမာန်တော်ရဲ့ပဲเนียเอาเลยအတွေ့ပဲเนียလေမဟုတ်အတ္တရှင်ဆုံးဌာနမှာတက္ကမရှိဓာမရှိငါအဖြစ်နေလို့ဝင်ထွက်လို့ရမှာအစားတော်ကတော့ gentle เข้ามาတပါမျိုးသားတွေထားတဲ့နေရာမှာตัอနေနေရတာဘာမှလည်းမမြင်หาวแท้มาเลยไม่ตวยหาว dummies สุตดาวน์สุตดาวน์လိုက်တာ ဘာတွေပြမှာလဲမသိဘူးလူများတတ်တာလဲမတွေ့ရအောင်အမိကိုတွေဘာတွေပဲတွေ့ရမှာ။ဒါမြဲအခုကတော့ငါတေချင်းအဖြစ်နင်းတို့ဒီဘာဖြစ်လဲအဲ့ဒီအแทမှာเนาะရစ်ပရောဟိတ်မင်းဝင်နေအแทမှာနင်းတို့ဒီဘာလောက်အောင်မှာလဲဝင်ခွင့်ရှိမှာဆိုတော့နင်းနော်နော်အခွင့်ရေးဘာဖြစ်လဲမဟုတ်ဘူးဆိုတော့ဒီလူထုကြီးကိုเนาะဒီเนาะဒီအဟေလတလူထုကို เยซูนี่โกไรขอပြီးတော့ဗာပြောပြတာလဲအဲ့ဒီအကြောင်းကိုပြောပြတာဆိုရင်နေ့ဒီမှာဗာပြောလဲဆိုရင်ဒါ့ဘီမဲ့ယေရှုက29မှာဗာပြောလဲဆိုရင်မိမိအသက်ကိုနှမြောသောသူသည်တဲ့အသက်သုံးလိမ့်မည်ဒီလောက၌မိမိအသက်ကိုမုန်းသောသူမူကသာဝရအသက်ကိုစောင့်ရှောက်လျက်နေ၏ဗာပြောတာလဲအဲ့ဒီလူထုကြီးကိုလာတာ ตะคอกมาแล้วตู้ก็มา ငါယမှုဆောင်ဒီလေငါရှိရရနေရှိလိမ့်မယ်။ငါယမှုကိုဆောင်ရသောသူဖြစ်ရင်ထိုသူကိုကပြီတော်သည်ချီးမြှောက်တော်မူလတ္တံ။ဆိုတော့ဒီမှာနော်ယေရှုကဘာပြောနေတာလဲဆိုရင်ငါနောက်လိုက်တဲ့သူသည်တဲ့မိမိအသက်ကိုစွန့်လွတ်ရင်းရမယ်ဆိုတာပါကိုပြောတာလေ။ကျွန်တော်တို့ရဲ့ဒီခန္ဓာအသက်แท้နော်နောက်ပါတဲ့ယေရှုပြောချင်တာဘာဖြစ်လဲ။ ကျွန်တော်တို့ရဲ့တတ်မှတ်တဲ့အရာတွေကျွန်တော်တို့စွဲလမ်းတဲ့အရာတွေเนาะယေရှုပြောတဲ့ဥပမာတစ်ခုမှတ်မိလားမသိဘူးတထေးတယောက်လားတယ်လေငါးနောက်လိုက်ခြင်းရင်မလာအောင်လို့ပြောလဲရှိသမျှအရာအားလုံးကိုရောင်းပြီးတော့ဆင်းရဲသားတွေကိုပေးလိုက်ပြီးရင်ငါးနောက်တို့လိုက်ခဲ့အဲ့ဒီအတိတ်ပေဒီဘာကိုပြောတာလဲရှိသမျှကိုစွန့်လွတ်တယ်ဆိုတာဟာเนาะကြားစာနဲ့ပြန်တိုက်ကြည့်မဲ့ဆိုရင်မိမိမိသားစုကိုမကြွေးမမွေပဲနဲ့ထားတဲ့သူတွေဒီဘာနဲ့တူတယ်လို့ပြောလဲ เมื <old> er> ่ออยู right? <Here> ่จริงเนี่ยตู่แทตาล้วยซูเลยโดย่อดหรอมล่ะมิมี่อ่ะตาทมี้เมียเร็วก็ไม่ช่วยช่วยมวยเรดสุบาโหลมาแหไปสั่นโหลมาบ่สรแล้วเยซูပြောชี้น่ะတော့เฮ้ยเน้นတို့งานอกไล่တော့เมย์สวยงวยดีนัมเบอร์1ไม่ผิดหรอเน้นတို့เยอลุดีนัมเบอร์1ไม่ผิดหรอเน้นတို့เยอัตตะตาดีนัมเบอร์1ไม่ผิดหรอเน้นတို့เฉยดีนัมเบอร์1ไม่ผิดหรออารมณ์ดีงาดีเน้นတို့เยบาผิดแหนัมเบอร์1ผิดแห่ อะไรเอาပြောတာအဲ့ဒါဆိုရင်မဖြစ်လေနင်းဒီဘုရားသခင်ရဲ့ချိန်မြောက်ခြင်းမဖြစ်လေခายရမယ်ဆိုတော့ဒီလူထုလဲဒီလိုပဲเนาะသူဒီပြောတာဖြစ်တယ်เนาะငါနောက်ไลရေเนาะနင်တို့အသက်မဆုံးရှုံးဘူးဘုရားသခင်ရဲ့ချိန်မြောက်ခြင်းရမယ်ဆိုအဲ့ဒီမှာเนาะကျွန်တော်တို့တွေ့လိုက်တဲ့ဥပမာတွေเนาะလူထုကြီးတွေဒီယနေ့လဲโทนีတူဆိုတာပဲဟုတ်တယ်မလားဒီနေ့လဲယေရှုကို car အရင်ပြောင်းပေါပြန်တင်သက်လို့ရတယ်ဆိုရယ်တတ်ရှင်တဲ့လူမရှိဘူးလားရှိတော့ဗောတပုံကြီးပဲဒီနေ့လဲယေရှုအကြောင်းဘယ်လောက်ပဲပြောပြောအခါတရပြောပြောနားမလဲတဲ့လူတွေမရှိဘူးလားအများကြီးပဲပြီးတော့ဒီနေ့လဲယေရှုဆိုတာဘာသူလဲမေးတဲ့လူတွေမရှိဘူးလားအများကြီးပဲเนาะဂျပန်มาအလုပ်လုတ်တဲ့အချိန်မှာเนาะ Christmas အချိန်မှာ Christmas တချင်ဖွင့်တယ်ဂျပန်နိုင်ငံလည်းအကုန်လုံး Christmas တချင်ဖွင့်တယ်ဆိုတော့အဲ့ဒီမှာကြောင်းသူလေးတွေเนี่ยကျွန်တော်တို့อ่ะဒီဟိုဆာมาလောက်อ่ะเนาะဒီဘန်သူဆိုတာเนาะဒီထမင်းဘူးထည့်တဲ့ဆိုင်မှာเนาะကျွန်တော်လှုပ်တဲ့အချိန်မှာကျွန်တော်ကတော့သူတို့စားတဲ့အကျကျွန်တော်ပြောတယ်ငါငါခရစ်ယန်မယ်လို့ဆိုတော့တကယ်じゃတော့ Christmas ချင်နားထောင်တော့သူ့ကိုကျွန်တော်မေးတယ်အဲသူကကျွန်တော့်ကိုမေးတာအဲ့ဒီ Christmas ဆိုတာဘာလဲ อ๋อตาคริสต์มาสဆိုတာယေရှုရဲ့မွေးနေ့ကိုနော်အမတရားလောက်ပြီးတော့သူတို့တွေနော်ဂုံပြူတာယေရှုဆိုတာဘယ်သူလဲမသိဘူးသလားနော်ဒီလောက်တိုးတက်တဲ့နိုင်ငံကြီးမှာဒီလောက်ကွန်ပျူတာတွေဒီလောက်เทคโนโลยีတွေထွန်းကားတဲ့အချိန်မှာတော့ယေရှုဆိုတာဘယ်သူလဲမသိတဲ့လူမရှိဘူးလားရှိတယ်ကျွန်တော်အဆန်းမဟုတ်ဘူးဒီနေ့လဲယေရှုဆိုတာဘယ်သူလဲဘာဖြစ်လဲမသိတဲ့လူတွေတပေါင်းကြီးပဲပြီးတော့ အသည်တ <laughs> ော်ထဲမှာ၊၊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  နေရဲဟုတ်ရောအရနေရဲဒါဘာဖြစ်လို့ပြောလဲဆိုရင်ကျမ်းစာတွေကယေရှုကိုယ်တိုင်ပြောတဲ့စကားလေဟုတ်တယ်မလားလမ်းကျဉ်းနဲ့ဘာဖြစ်လဲလမ်းကျဉ်းရှိတယ်။အဲကျဉ်းရသို့ဝင်စအဲ့ဒီအချိန်မှာလမ်းကျဉ်းလို့ပြောတဲ့အချိန်မှာတယောက်ဆရာတယောက်စာသွားเสียလမ်းပဲရှိတယ်။နော်။ဒါကြောင့်မလို့တွေးဝင်တော့သူဒီအလိုနေတယ်လို့ပြောတာ။ဆိုတော့နော်ဒီလူထုကြီးရောဘယ်ထဲမှာပါလဲ။ ဒီထ <mile> ဲမှ <laughs> ာလည်းအမျိုးမျိုး क्वे ပြနိုင်တယ်ဟုတ်တယ်မလားကျွန်တော်ကြည့်ဆယ်တော်စိတ်ထင်ယေရှုကိုตัดချင်တဲ့လူတော်မရှိတော့ဘူးဒီထဲမှာပြောလို့လည်းတော်မရဘူးเนาะအနောက်ကနေဆောရှင်းสอนနေအောင်အဲဆိုတော့တော့ဘယ်ထဲမှာရှိကြလဲเนาะလွန်ခဲ့တဲ့အနှစ်2000กว่าဖြစ်သွားတဲ့အရာဒီနေ့လဲဘာဖြစ်လဲအတူတူပဲယေရှုဒုတိယကြိမ်ပြန်လာတဲ့အချိန်မှလည်းဘာဖြစ်လဲ토니တူဆိုတာပဲဖြစ်အောင်ပဲဒါပေမဲ့အဲ့ဒီအချိန်မှာတော့ဘာဖြစ်သွားပြီလဲ เยซูเซคันคัมมิ่งပြန်လာတဲ့အချိန်မှာတော့ဘာဖြစ်မလဲ။တို့နေစိတ်ခွဲမယ်။အဲ့ဒီအချိန်မှာမျက်စိတိုင်းလူတိုင်းဒီသို့တဲ့ခင်ကိုဘာဖြစ်လဲ။တွေးမြင်ရမယ်။ပထမတစ်ချိန်လားတကယ်လို့ယေရုရှလင်မြို့ကိုအသေးခံဖို့လာတဲ့အချိန်တကယ်လို့မဟုတ်တော့ဘူး။အဲ့ဒီအချိန်မှာတော့လျက်စီဒီကောင်းကင်မှာလျက်တကယ်လို့နော်။ ကဘာပေါ်မှာရှိတဲ့လူတွေအားလုံးဒီဒီသခင်ဒုတိယအကျင့်ပြန်ကြွလာတာကိုဘာဖြစ်လဲမျက်စိတိုင်းတွေဘာဖြစ်လဲမြင်ရလိမ့်မယ်မတူတော့မြဲကလေးမစည်းလာတော့ဘူးအဲ့ဒီချိန်မှာတော့မြင်းဖြူစီးပြီးတော့လာတော့မယ်အသေးခံဘို့လာမှာမဟုတ်တော့ဘူးအုတ်ချုပ်ဘို့ရင်လာတော့မယ်ဟုတ်တယ်နော်အပြစ်ပြေလွတ်ဘို့ရင်လာမှာမဟုတ်ဘူးအပြစ်စီရင်ဘို့ရင်လာတော့မယ်ဆိုတော့ အဲ့ဒီအခြေအနေဒီပါဖြစ်လေရောက်လာပြီနေလာပြီဟေရှာ야ဟောခဲ့တဲ့ခန်းကြီးကိုအငယ်ကိုမှာဟောခဲ့တဲ့စကားဒီအဲ့ဒီနေအဲ့ဒီနေရက်မှာလဲဒံယေလဒီဟောခဲ့တယ်ဘာပြောလဲယေရုရှလင်မြို့တည်ထောင်တဲ့နေ့ကနေစပြီးတော့ခရစ်တော်သခင်လက်ထက်တိုင်အောင်ကိုယ်နဲ့သတင်း60သတင်းဆို၍တိမတ်နားလေလော အဲဒီ69တည်ပြည့်တော်အချိန်ဒီယေရှုဒီယေရုရှလင်မြို့ထဲသောဗာလို့တဲ့အချိန်လဲဝင်တော်အချိန်အဲ့တော့ပြောခဲ့လဲယူဒလူတွေနားလည်လာကျော်သွားတယ်ဇာခရီးပြောခဲ့တယ်ကျော်သွားတယ်ဟေရှာယ53မှာပြောတယ်ဒီသခင်သည်ငါတို့ရဲ့အထွက်ကြောင်းမလို့သူဒီထိုး net ချင်းကိုခံရရမယ်နော်ညိုက် net ချင်းကိုခံရရမယ်သူတို့ရဲ့ဒဏ်ရာထန်ချက်ချက်ငါတို့အနာယောဂါတွေပျောက်လျက်ရှိတယ် จูรี่บาဖြစ်လေမသိဘူးจ่อသ <laughs> ွားတယ်ဒါပေမဲ့ကျွန်တော်တို့ဂျူးတွေကိုပဲအပြစ်တင်ချင်တာเนาะဒါပေမဲ့လူတွေကဒီနေ့ခရစ်ယာန်နေလို့ကိုကိုကိုပြောတဲ့သူတွေကိုယ်တိုင်ကဘာဖြစ်နေတာလဲနားမလည်ဘူးဖြစ်နေတာเนาะကျွန်တော်နံပါတ်1ထားတဲ့အရာတွေဒီအားလုံးဒီအမေရိကန်လာတာဒီဘာဖြစ်လဲခရစ်တော်ရှာဖို့တော့မဟုတ်ဘူးဒေါ်လာရှာဖို့မစ္စတာမနီဟုတ်တယ်မလားเนาะခရစ်တော်ရှာဖို့တော့အဲ့လောက်ထိ조사မှာမဟုတ်ဘူး ဆိုတော့ကျွန်တော်တို့နံပါတ်1ထားရဲရအားလုံးဒီတင်းเนาะကိုကိုကိုတိ့မယ်ဘယ်ဟာဖြစ်မလဲခရစ်တော်ဒီကျွန်တော်တို့ရဲ့နောက်ဆုံးတော့ဘာဖြစ်လဲ911ဖះရပဲအကြီးကြီးမှာဘာဖြစ်တာလဲခေါ်ရဖះရเนาะဒါပေမဲ့เนาะเฮလတာလူစုแท้มาปาผู้อี้จีတယ်အဲ့ဒီเฮလတာလူထုကြီးဒီအဲ့ဒီအချိန်မှာယေရှုကိုတော်လာတွေ့တဲ့အချိန်မှာသူတို့ဒီဘာဘုံဆောင်းတာလဲ အသင်းတော်ကိုပုံဆောင်တော့အရာဖြစ်တယ်။ဟုတ်ပြီနော်။အေး။အသင်းတော်ကိုပုံဆောင်တဲ့အရာဖြစ်တယ်နော်။ဟေလတာဒီဘာလို့ပုံဆောင်တာလဲ။အသင်းတော်ကိုပုံဆောင်တာ။နော်။အဲ့ဒီသူဘာလို့သူဘီးတဲ့ချိန်မှာအဲ့ဒီခရစ်တော်ကအသင်းတော်ဖြစ်ခဲ့လဲ။အသင်းအသင်းတော်ပတိရှိတယ်အဲ့ဒီကနေစတာ။မဟုတ် အခုကအဲ့ဒါပုံဆောင်တာကိုပြောပြတာပုံဆောင်နေဆိုတာတို့တို့ဒီအသင်းတော်လို့အဲ့ဒီကနေအသင်းတော်ဖြစ်လာတာမဟုတ်ဘူးဒါပေမဲ့အဲ့ဒီလူတွေပဲဟုတ်တယ်တမန်တော်တွေရဲ့ဟောပြောသွန်သင်ခြင်းအပြည့်เนาะတို့တို့ပြန်သွားတဲ့အချိန်မှာတို့တို့ရောက်တဲ့နေရာမှာအသင်းတော်တွေပြန်ဖြစ်လာယုံကြည်သူတွေဖြစ်သွားတယ်ဒါပေမဲ့တို့တို့အားဖြင့်တို့က foundation မဟုတ်ဘူး foundation ကတော့ခုနကတုန်းကယေရှုနောက်လိုက်တဲ့တမန်တော်တွေเนาะ prophet တွေเนาะတို့တို့ရောယေရှုအားအတုံးပြုတာဖြစ်တယ်ဒါပေမဲ့ โอลูกดิไอ้ห่านี่อ่ะจ้ะรออะเทนหนอกูปုံส่องนะโอเคไอ้อแท้มาเว้ยเนาะยุคจิตธุรเยชูคริสต์รอนอกไล่เตลูกดิอธีคันเนี่ยลูกดิเปลี่ยนผิดล่ะหุบพี่เนาะแล้วมลุเนาะเยชูคริสต์รอลุตัวได้อย่าทีเนาะจ้างซาอะตวะเป้สิเตเลยสรเอากูนอกตวะเลยบาผิดเลยพี่ส่งมุ่ยอย่างสิเตเลยห่อดมั้ยล่ะฉีส่องชินลาร่มเปี้ยินบาล่ะมั้ยเบรันจีกาลาลาร่มเ ပြီးရေးအနှစ်တထောင်ကာလလာတော့မယ်ပြီးရေးပလင်ဖြူတရားစီရင်တော့မယ်ပြီးရေးကောင်းကီတင်းတဲ့မြေကြီးတစ်လာတော့မယ်ပြီးရေးเนาะကျွန်တော်တို့ဖះနဲ့ဌဝရနေရတော့ဆိုတော့အချိန်ကြာအခုတဝက်ပဲရှိသေးတယ်။ကျန်တဲ့တဝက်ပြည့်စုံမှုဘာဖြစ်လဲ။လိုသေးတယ်။ဆိုတော့เนาะခုရဲ့เนาะ destiny ပေါ့เนาะကျွန်တော်တို့သွားမယ့်နေရာကျွန်တော်တို့အဆုံးသတ်မယ့်နေရာဘယ်နေရာဖြစ်မလဲ။เนาะဖះเจ้าနှင်းမှာလာလို့ နော်ငါယေရှု ਨੇ အမြဲတမ်းရှိမယ်လို့ကိုယ်ကမထင်နဲ့ဇာခရီထဲမှာပဲပါတယ်နော်ဇာခရီထဲမှာပဲပါတယ်ဘာပြောလဲဆိုရင်ယေရှုခရစ်တော်ဒုတိယခြင်းပြန်လာတဲ့အချိန်မှာဣသရေလလူမျိုးတွေကိုကယ်တင်ခြင်းပြန်လာပေးတဲ့အချိန်မှာဣသရေလအမျိုးတိုင်းအမျိုးတိုင်းတယောက်စီတိုင်းတယောက်စီတိုင်း ਧੀ တဲ့မိမိတို့အဖို့ငိုကြွေးရမယ်လို့ပြောတယ်ဘာလို့ဆိုလို့လဲဆိုတော့တယောက်ချင်းတိုင်းတယောက်ချင်းတိုင်းယုံကြည်လက်ခံဖို့ โลอัตเดะสอราပြောတာเนาะอ่าငါအမျိုးတော့ယုံပြီးပြီးငါလည်းပါသွားပြီးမဟုတ်ဘူးတယောက်ချင်းတယောက်ချင်းတိုင်းဒီဘာလို့ဖုတ်ရလဲယုံကြည်လက်ခံဖုတ်ရတယ်အဲ့ဒါပဲเนาะခောက်တယ်အဲ့ဒါမှမဟုတ်ဘူးဆိုတော့မရဟုတ်ပြီเนาะဒါတော့เนาะဖမ်းဆန်ဒေးမနော်ဒါကျွန်တော်လူကာထဲမှာတော့သွားဖို့အခြေမရှိဘူးလူကာထဲမှာလည်းเนาะပြန်ဖတ်ကြည့်ပါเนาะ now ကျွန်တော်တို့ဒီ good friday เนาะนี่มาสอดิ4คู่สလုံးเปลี่ยนจี้ๆบมาธีมาคูลูกาโยฮันเนาะพิมพ์ได้เอง printer เนี่ยพิมพ์ถုတ်ไหลเนาะตัวเราอ่ะหลุดเลย printer เนี่ยพิมพ์มาธีเทกา23เทกา Dubai 23คู่ลงพี่เนาะมาคูพี่ลูกาโยฮันไอ้นี่หา4คู่โฉ่ทาပြီးတော့တစ်คู่ချင်းတစ်คู่ချင်းဖတ်ကြည့်ပြီးတော့ notes ลงเนาะอะอย่างอโจရှိတယ်กวยป ्या တာတယ်လေเนาะဟောဒီมาတော့กูไม่တွေ့ไล่ได้หาဒီมาတော့ ปู่มาတွေ့လိုက်တဲ့ဟာတော့ပြန်ဆက်ဆက်ကြည့်လိုက်ရင်ပုံကြီးပြန်တွေ့ရတယ်จ้างสา தி ကျွန်တော်တို့ဒီဘာလို့ဖွ့ရံလိုအပ်လဲဖတ်ဖွ့ရံတစ်ခုอะไรမဟုတ်ဘာလို့ဖွ့ရံแลလိုအပ်လဲเล่ห์ลาဖွ့ရံလိုတယ်အဲ့ဒါမှာပဲဖတ်ပြီးတော့လိမ့်လာမှာပဲမန်ကန်စွာပြောလို့ရမှာအခုယုံကြည်သူတည်းမှာကန်စွာပြောနိုင်လားမပြောနိုင်ဟုတ်သ í လဲမသ í ဟုတ်ဘာဖြစ်လို့လဲဆိုတော့နံပါတ်8မဖတ်ဘူး နမနေကမလိလ no ာဘူးဟုတ်တယ်နော်အကြီးမားဆုံးအချက်ကတော့ဟောပါလဲတန်ရှင်းသောဝိညာဉ်တော်တို့မဖို့ပြအောင်အချိန်ပေးမှပဲသင်ချရောင်းမှမတင်ရလား practice မလုပ်ရင်တတ်လားမတတ်ဘူးသူဆိုကျန်းစာဆိုပို့ဆိုးတာပေါ့ဟုတ်တယ်မလားဒါမလို့ဟာငါကျန်းစာတတ်ချင်လိုက်တာသူကသူ့လိုပဲအရန်ဖိချင်တာပဲအဲ့လိုထိုင်နေရင်တော့ဘာဖြစ်လဲမသိလားကျန်းစာတိချင်ပါလို့ရမလား ကျန်းစာဖတ်သုရှိလိုက်တတ်ချင်ပဲလို့ရမလားသုရှိလိုက်ဟုတ်တယ်မလားသုရှိလိုက်တတ်ချင်လိုက်တာဒါမှမဟုတ်ထိုင်နေရောမလိုက်တတ်ဘူးဟုတ်တယ်မလားဘောလုံးကန်တတ်ချင်လိုက်တာဆိုပါလို့ရမလားဘောလုံးကန်ကြည့်ရစပင်းစည်းတတ်ချင်လိုက်တာစပင်းစည်းကြည့်ရကျန်းစာနာလဲချင်ပါပြန်မလဲကျန်းစာဖတ်ဒါပဲရှိတယ်ဖျားစကားပြောရချာချင်လိုက်တာဒါမှမဟုတ်ထိုင်နေကြမှာမဟုတ်ဘူးဘာလို့ရမလဲ တန်ဇာပါတန်ဇာပါရင်ဖျားစကားပြောတာကြားလိုက်ပြီ။ဟုတ်ပြီနော်ဆွတောင်းရအောင်။ဗပါးယေရှုတင်ပါရယ်ယနေ့အီ